ဥမာနေဟိုယူဆိုတဲ့ကောင်ကနေသူပုံပေါ်တာသူဟိုကလေးပုံတော့အခုသူပေါ်ကဒေဒီထဲကိုဆယ်ဆတဲ့အောင်ဦးသေးတယ်နော်နေရှောက်ပြီးတော့လူများလိုက်တဲ့အရင်မပြီးနဲ့အမေရိကန်မှာနေတဲ့ဆိုတော့လည်းရှောက်ပြီးအထင်မကြီးနဲ့သူ့မှာပါကိုပိုင်အိမ်မမရှိဘူးနော်သူနေစရာအိမ်မရှိလို့လူများအိမ်မှာနေနေရတာနော်လိုက်ပြီးအထင်မကြီးနဲ့နေသိချင်တာတွေဘာတွေရှိလို့ရှိရင်ငါ့ကိုအရင်မေးအရိုးပြောကြလားအမနေမှာယူယူလည်းရှိတယ်ငါလည်းရှိတယ်နေမဟုတ်တာတွေရှောင်မလုံးနဲ့နေအောင်ကြနဲ့ကွာတာအရင်မကြည့်ဘူးနေဒီရဒီကောင်းကောင်းလည်းအရင်မယုံနဲ့ကွာငါသိတယ်သာပြောတယ်ငါသူ့မသိဘူးကြလားအဲ့နဲ့အယူလိုပေါ်လို့နောက်ပြီးတော့ဟိုးဆန်ငါပြောတဲ့ရှောက်လည်းမပြောနဲ့ကြလားအဲ့ယူကသူ့ပုံနဲ့ပို့ထားတာသူတင်ထားတာသူဟိုခလေးတော့ဟာပုံတော့အခုသူ့ပုံကသွားမရှိပါမရှိနဲ့တခါတဲ့ငါမပြောနဲ့ဒေဒီထဲတော့မှသုံးဆလောက်အိုးမယ်နော်အဲ့ဒါသတိထားเองอ่ะပြောได้อยู่จ้าလို့ရှိရင်သိလို့ရှိရင်ငါ့ကိုပြန်ပြီးတော့ပြောခေါ်လို့မရဘူးဆိုလို့ရှိရင် voice message နဲ့ပို့จ้าล่ะဒါပဲโอเค bye bye god bless you